Honey, no. Get my bed. I listen up a little. That's a number of long lessons that you. มิงลาบามะมะรุยตองยามมิงลาบาရှင်ทีนี้ดิโลนัดแท็กกะลีเนี่ยนี่ซะบาเนาะนัดแท็กกะลีเนี่ยนี่ซะมั้ยเนี่ยจุ๊ยไลค์พันเนี่ยนะเนาะหมုတ်တော့ပါ23ยามมิงลาบามะมะรุ23ยามมิงลาบาရှင်แกตะลาไปบาอูရှင်ตอกจาสนิตะนึงวันนี้ไลค์กะลีเนี่ยดินี่นอกซုံးนี่บาเนาะนอกซုံးไลค์กะลีบาရှင် moi ma hai ma mama cheri pe hai ma shin i chwa tu mingla ba tae li nga tae li le mon na lai shi de ni de so nei dai ma no lai ma ma nga tae li le ka da li 18500 ba shin 18500 ne pe tha ba le no ma yi tan mingla ba shin ma yi pe tu yi mingla ba shin ma wa mingla ba ni le lo mingla ba shin mama yi de mingla ba ma 38 ยังมิงลาบาရှင်ตี้วันซะมาทะระยะละมั่นเนาะเด้ซုံปွင့်ตัวฮัลล่ะเตลีเบเนี่ยมาอีดาไม่เนี่ยล่ะไม่เนี่ยมาดาละเด้มันเนี่ยไม่ตี้တော့อูเตลียังไม่ตัวให้เมิดาเบ้ไม่สิ้นจะไม่คลีเนี่ยจะเมิดจิไหลเนาะเตลีเนาะมันเนี่ยซုံปွင့်ตัวอยู่ล่ะมันเนี่ยไม่มัดมิดอกฮะไม่มิดอกตี้วันซะเลยถ้ามาตั้งไว้ โอ้ไอ้ล่ะอย่างนี้อะแบบเนี้ยถ้าทอบัดดีเซนทอบัดดีเซนเนี่ยตะหยอดอยู่ซะเลยอะน่ะตะแตนมันมีอูอะเตลี่ตู้กงเตะไม่ได้ตัดมาจ่อๆจ่าอยู่ตู้กงเตะอ่ะเลยตู้กงเตะเนี่ยมันเนาะไม่ตัวล่ะเฮ้แกงาอะเตะดิอ่ะเลยไม่จับบานะจม่าวนๆจิไปบ่าหน่วยเลยดิ page นี้ อ๋อดีนี่มันน่ะเลยโหอ่ะบาแล้วเฟซบุ๊กก็ไม่ต้องอยู่ป่าวอะคู่มะเน็ตก็เฟซบุ๊กจี้ไล่มิดาจี้ไล่มิดาตัดละจี้ดาแล้ว5นาทีต่อไม่ใช่ป่าวมันน่ะจี้ไล่ตาอะล่ะนี่อะไอ้บันนักลงยอกก็ผิดเลยสิงห์เลยโหอ่ะบ่อี้บ่ลงลงยาดาหาเลยอะล่ะนี่มันน่ะเปลี่ยนแชร์ไปทาได้ตะบ้อจาลูกเนาะอ่ามันน่ะอะกอกมาแชร์ดาหมู page มาตั๊ดแชร์ไปทาดากูเนี่ยผอกตะดิผัดลงอย่างกูแล้วผัดไล่ตอดิผัดไล่ตออะไรเนี่ยเกี่ยวกับกูอนาคตอะเต้ตันผิดนี่ เนเน่ปิ้วสุไปเลยอ่ะกูตาเลยอ่ะหมดเนาะอะกูเปลี่ยนให้ไล่มั้ยเด้จิไปเนาะเด้มาเจ๊มันน่ะดูดีนี่นอกจักจักก็บลูมาลุมอ้าดาอะห่าลิอะกูมันน่ะดูงาไม่นี่แล้วนอกจักว่ะเด้อะกูตัดล่ะอะห่าไลค์โอ้ไลค์ไม่ยะเนี่ยแหละคลีเนี่ยกูมาทมิ้นซ่าเด้อะจังมันน่ะอะยังอุ้งตีได้มั้ยนอกแล้วไม่สุขชินโหลสะตะไหนตัดมาเปล่าเถอะกูอะเต้นี่เหม่อนี่มาซุโหลมันน่ะตัดล่ะไปพี่တော့อะยังอุ้งเลยอะเปล่าดาอะมาจิ้มหมี่บ
တစ်ထည့်ပဲရတော့မယ်ဒါလေးခါဆိုင်လေးတိုင်ပေးမယ်နော်ဒီနေ့အေးစေးစေးပဲရောက်မယ်ပါခဏလေးခဏလေးပေချိုးပေချိုးအာသမီးတွေပေချိုးပဲပို့လိုက်ရယ်ဆိုင်ရလေဆိုင်ရအပြောင်းလဲတွေလုပ်တော့ဒီနေ့ကရောင်းပြီးသွားပြီဆိုရင်ဆိုင်ကြီးကပလဲသွားတာလေအကုန်ပြန်ပြီးစနစ်တကျစင်ပေါ်တွေပြန်တင်ပါတယ်အဲ့လိုတွေလောက်ရတာဆိုတော့နည်းနည်းရောက်ရက်ခတ်သွားတယ်ရောက်ရက်ခတ်ခါ46ဒါလေးကခါ46ဘာသာစကတ်ရှိလားခဏလေးအကုန်ရှိတယ်မမဒီနေ့အကုန်ရောင်းမှာစကတ်တွေဒီပါအကုန်တင်ထားတယ်အဲ့ဒါကြောင့်မမနဲ့တက်လာပေးပြီးတော့နည်းနည်းစကားလေးအစပြိုးထားတာဒါလေးကလေအသေးလေးခါ46ရှိမယ်နော်ခါ46ရှိမယ်အဲ့ဆိုတင်ရလဲလေ50ကျော်ရှိတယ်ဒါလေးကယူမဆို3000တက်ရောက်ခွဲရမယ်ရှင်တီရှပ်ဝမ်းဆက်ပါလားရှိတယ်တယ်တီရှပ်ဝမ်းဆက်လည်းရောင်းပြီမယ်နော်ဒီမှာဒါလေးပစ္စည်းတော့မဝင်ဘူးမနော်ဒီရက်နော်ပစ္စည်းတော့မဝင်အဲ့တော့မနော်ရှိတာလည်းရောင်းပြီမယ်ထိုင်ဝမ်းလည်းရောင်းပြီမယ်နော်တယ်လေးနော် BKK ပစ္စည်းမဝင်သေးဘူးအသေးကြီးတိရဒီတစ်ဘက်ကကြာသွားပြီအဲ့လိုဖြစ်သွားဟိုးနေရာပဲဝင်သွားသေးတယ်အခုအထုတ်တယ်ဝင်ရမယ့်ဟာမဝင်ဘူးဖြစ်နေကြည်တိုင်းလည်းဝယ်မိပြန်အောင်လေကျေးဇူးပါမမရန်ကုန်သူကြီးကျေးဇူးတင်ပါတယ်နော်မမတို့အားကိုးနေရတာပါမနော်ဘောကနော်တကယ်ပါကိုမတွေကြည်မကိုမတွေစိတ်ချမ်းသာမှကိုမတွေဝယ်နိုင်မှနော်နန္ဒနန္ဒသုံးနဲ့ဒါလေးပြေးလိုက်မယ်နော်သုံးသားဒါလေးတက်ရောက်ပွဲရမှာနော်အသေးလေးရောဒီမနော်ဒီနှစ်ထပ်ကလေးရောင်းမိမယ်အသေးလေး
ခွဲရေးတယ်တော့နာနာနာသဘောပေါက်တယ်ပေးလိုက်ပြီတစ်ထည့်ပဲရှိတယ်အဲ့အကြက်ကလေးတွေရှိတယ်မနော်တို့စိုက်ကလေးတွေအကြက်ကလေးတွေရှိတယ်အကြက်ကလေးတွေဘယ်လောက်လဲမသိဘူးမနော်ဈေးတွေပြန်ကြည့်မှရမယ်ဂျင်းစက်ကလည်းရှိတယ်နော်ဒီနေ့ရောက်မှစက်ကတွေအများများတယ်စက်ကတွေဘောင်းမိတွေများမယ်နော်အမဝိတာဒီပြင်အစင်ရှိတာမရှိဘူးတဲ့လေသူကတစ်စင်ဟိုတစ်ယောက်မယ်နော်ဒါလေးကနံပါတ်1ဈေးနှုန်းလေး18,000ကနေပေးတာ30ပဲထွက်တယ်အဲ့ဒါလေး30နော်30ပြပေးမယ်ရေးဆိုင်44ဒီဝတ်ရမယ်တရားအသေးလေးအစင်းစင်လေးရှိတယ်အစင်းစင်လေးဒီအစင်းလေးတည်းလေးဝတ်လိုက်မှလှတာတဲ့ရေးဆိုင်44ဒီရမယ်နော်ဒီမှာအစင်းစင်လေးရမယ်အသေးလေးမှချက်ဒီမှာရောင်စုံစင်လေးရောင်စုံစင်လေးရမယ်နော်ကြိုက်တယ်ဆိုရင်မှတ်ပေးလို့ရတယ်ဈေးနှုန်းလေးက18,500ပါရှင်အာပစ္စည်းကအများကြီးမရှိပါဘူးနော်မနက်မှမဂျင်းမောင်မီအပွားလေးအဲ့ဒီဂျင်းမောင်မီအပွားလေးပဲရှိတယ်မရှိတော့ဘူးအဲ့တည်းထဲပဲရှိတယ်နာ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 ပေးလိုက်တာမရှိတော့ဘူးနော်အသေးလေးအဲ့တည်းထဲပဲရှိတယ်မယူဆိုပြန်ပြောပြီနော်မနော်အခုနပေးလိုက်လို့အသေးလေးပေးလိုက်လို့ပြီးတော့စီလွန်ရင်90ဆိုက်ရင်90ပြောလို့မရဘူးသူကမကွဲတာကတော့ရင်90ရမယ်ကွဲတဲ့ရှေ့ကွဲကတော့ရင်90မရဘူး44 46ပဲရမယ်အဲ့ဒါလေးလည်းရောင်းပေးမယ်နော်3ပုံရှိတယ်အမဝတ်တဲ့ဟာလေးဒါလေးရောင်းနေတာရင်90ဒါမရဘူးနော်ဒါလေးကကြောက်ရင်ဆိုက်44အလွန်ဆုံးရမယ်46ပဲနော်အာဆွဲတာလေး CMC ဒါလေးပါရှင်သူကဒါလေးကြည့်ရင်ဒါလေးကနံပါတ်1ပါရှင်ဈေးနှုန်းလေးက18,500ရှင်ဒါလေးရပါမယ်ဒီ18,500ဆိုတော့ဒါကလေ2000กว่าဖြစ်နေပြီเนาะမနော်တို့ plaza ပေါ်မှာဆို2000กว่าဖြစ်နေပြီအမှန်မှန်မနော် 19,500 ရောင်းတာအခုဒီတစ်လ12လပိုင်းတစ်လခရစ်စမတ်ရဲ့ New Year ရဲ့ဆိုပြီးမနော် short ပေးတာ1000อ่ะเนาะ1000 short လိုက်မနော်တို့မကြိုက်ဘူးအဲ့တော့ကြိုက်တယ်ဆိုရင် 18,500 ဒီနေ့ WhatsApp တွေလည်းအများကြီးပါမယ်အင်ဂျီတွေလည်းပါမယ်เนาะရှင်သေးအခုပဲပေးလို့ရရင်တစ်ဖက်ပေးတယ်သူ WhatsApp အမဲလေးတဲ့အတူလေးလားအသေးလေးအတူလေးလား4000กว่าတန်လေးလားမနော်တစ်ချက်ပြောပေးမနော်စိုက်ကလေးမှရပါနော်အဲ့ဒါလေးကအေးဈေးမရောက်ပါဘူးနှကောင်းနေရလာဘယ်လိုလုပ်ဒါလေးကြောင့်နှကောင်းနေရကုန်လားမသိနော်အဲ့လိုမျိုးကဲအဲ့တော့ဒါလေးကလေနံပါတ်1အတူလေးဟုတ်တယ်အဲ့ဆိုအနက်ကလေးရှာပေးမှရမှာဘယ်ရောက်လိုက်လဲအဲ့ဒီအနက်ဘယ်ရောက်လိုက်လဲမသိခလေးထမင်းလုံးမစီနိုင်တော့ဒီနေ့သနာပါရဲ့နော်ပေးမယ်ပေးမယ်ရှိတယ်ရှိတယ်အဲ့ဒါမနေ့ကအနက်ရဲ့ခရင်ရောင်ရေအဲအသားရေဟုတ်တယ်ရအခုဒါလေးကမတ်တက်တယ်မတ်တက်တယ်ရှင်နင်းနေလောက်ရှယ်ပေးပါအောင်နော်ကိုအသေးလေးတွေကျေးဇူးတင်ပါတယ်အားလည်းကိုပါတယ်နော်ဘာကြစကတ်လည်းရောင်းပါစီလွန်စကတ်လည်းရောင်းပါဒီနေ့စကတ်တွေအများကြီးရောင်းပါတကယ်စကတ်တွေထုတ်ထားတာဒီနေ့စကတ်တွေဘောင်းမိတယ်နေဟုတ်တယ်တဲ့နင်းဖြာပေးနေတယ်နော်အသေးလေးနော်ရောင်းမဲ့ဟာတွေရောင်းပြီးသားတွေအောက်ရောက်သွားပြီရောင်းမဲ့ဟာတွေကအပေါ်ရောက်လာအဲ့ဒါကြောင့်အစ်တစ်တစ်တွေရောင်းပါလေနော်ထည့်ပေးရမယ်နော်မမတော်ကြီးဆန်းချစ်တာကိုမကြီးနော်ရှေ့လေးပြပြမယ်ကဲအရှေ့အရှိရဒီမှာခြေသလုံးတော့ဝပါခြေသလုံးတော့ဝပါနော်အရှိလေးကဒါလေးကနံပါတ်1ပါရှင်လိုချင်နေဆိုဒါလေးကနံပါတ်1ပါဒီအစင်းလေးကနံပါတ်2အစင်းလေးကနံပါတ2ဝတ်ပြဆိုဝတ်ပြပေးမယ်နော်ဒါလေးကနံပါတ်3ပါရှင်ကြာရင်ဒါလေးတွေမှတ်ပေးလို့ရတယ်ရင်ဆိုင်က44ထိရမှာရှင်မနော်အစင်းလေးဝတ်ပြပေးမယ်နော်ဒါလေးနံပါတ်1လေးမကြိုက်ခင်ပြောတာသူ့ဟာဒီဇိုင်းအစ်စ်တွေရင်ဆိုင်က44စွဲရင်46ထိရပါတယ်နော်စွဲရင်46ရတယ်တပိလေးအခဏလေးထွက်လိုက်ပေးလိုက်အနီးလေးမှတ်မိတယ်ဇွန်ပွင့်သူမှတ်ထားလိုက်ပြီနော်တရောက်သွားလည်းမသိတော့ဘူးနော်တဲလီနော်ကဲအဲ့တော့ဒါလေးဒီနေ့ကဟိုဘီဂီဂီဟွာလေးရောက်မယ်တွားစရာရှိနေတာဘယ်လိုလုပ်ရမလဲတွားရင်းသားကြည့်ပါမမရေမမကြီးဆန်မပြစ်ထားပါနဲ့ကိုညမလေးကားပေါ်မှာဖွင့်သွားစီလွန်နဲ့စကတ်နဲ့ရှေ့ခွဲအစင်းလေးရှိသေးလားချင်တယ်ဟဲမှတ်မိတော့စီလွန်စကတ်နဲ့ရှေ့ခွဲအစင်းလေးဘယ်ဟာပါလိမ့်မသိတော့ဘူးမနဲ့နော်ခင်မင်းမင်းဆိုရယ်နံပါတ်1မှဒါလေးကနံပါတ်1တလာပိုင်းကြိုက်ဈေးတွေပုံမှန်ဖြစ်မယ်နော်အခုကဒါဈေးတွေချတာလှလိုက်တဲ့အစင်းလေးမမကျန်မမမီမီရေပေးတဲ့စုပြပါစေပေးတဲ့လူလည်းချက်တူရပါစေနော်ကျေးဇူးတင်ပါတယ်ရှင်တကူလုံးပေါအောင်ကြည့်ကြလို့ရောင်းပြပေးမယ်မယမင်းသူဒီမှာဒီမှာအသက်လေးဒီမှာလုံးဝရှဲကြီးဖြစ်သွားအောင်လို့အနောက်ကမှဆုတ်ထားတယ်ပစ္စည်းတွေလည်းဘေးကိုရှင်းထားတယ်ကဲကြိုက်ရင်ဒီမှာပါရှင်ဒါလေးကြိုက်ရင်မှတ်ပေးနော်အနိဒေဝတ်လို့ရတယ်အနိဒေတာဝတ်လို့ရတယ်လေအနိဒေတာဝတ်လားမဟုတ်ဘူးလားအနိဒေတို့အပြိုကြီးများအဖွဲ့ဒါလေးဝတ်လို့ရတယ်ကဲဒါလေးကနံပါတ်1ပါရှင်နံပါတ်1လေးလိုချင်လေးရမယ်နံပါတ်3ဒီမှာနံပါတ်3ကအစင်ဆုံးလေးအစင်ဆုံးလေးပါရှင်ရှယ်ပေးထားပြီးမိုက်ရေကျေးဇူးတင်ပါတယ်ရှယ်ပေါ်ပါတယ်ရှင်ကျေးဇူးရမ်းတင်ပါတယ်ဒါလေးကနံပါတ်3ပါရှင်သူ့အသားလေးရလေးမကျန်တီရှူသားလေးမွမွလေးမွမွလေးဒါလေးက CNC သားထက်ကောင်းတယ်နော်မမကေသွဲနှိယူတဲ့မကျန်တထည့်ချင်းဝယ်လိုက်ရတယ်18,500မမကေတိမိရေးဆိုင်44စွဲရင်တော့46ထိရမယ်44ထိပဲမနော်ပြောထားရယ်နော်44ထိပဲဝတ်ပါရှင်36ကနေပြီးတော့44ထိရမယ်ရှင်မနော်ရေး36ကနေပြီးတော့
ကြင်ရင်ဒါလေးဂျင်းကဝင်ပြပေးတယ်အဂျင်းကဝင်အစ်စ်တော့မရောက်သေးတယ်လို့မနမရှိတဲ့ဟာပဲပြလိုက်ရမယ်နော်ပျက်စီးတော့ဝင်မှာအစ်စ်ပါမယ်အသေးလေးပျက်စီးတော့မဝင်သေးလို့နော်ကဲရဒါလေးလိုချင်တယ်ဆိုပြောပြပါအောင်ရှင်ဒီနေ့ရောင်းတာတွေလှပါတယ်နော်ဒီနေ့ရောင်းတာတွေအကုန်လှမှာကဲဒါလေးကလေမကြမ်းအမအပေါ်တက်ကလေးမှာပါပဲဒီလိုမျိုးလေးလက်ဝတ်လို့လှတယ်လေစင်းလေးနော်အစင်းလေးဒီလိုဒေါင်းလိုက်စင်းလေးတွေဆိုတော့လူကိုလည်းသွတ်သွဲလေးဖြစ်သွားစေတယ်နော်ကဲကြိုက်တယ်ဆိုရင်ဒီမှာပါရှင်လှမလာဒီအစင်းလေးကိုလည်းအပေါ်ဒီပြင်ဟာလေးနဲ့ထပ်ဝက်လေးလှတယ်အနက်ကလေးနဲ့ထပ်ဝက်လှရယ်နော်အနက်အပေါ်တက်ကလေးနဲ့ထပ်ဝက်လေးလှတယ်ရှင်အများကြီးမပါဘူးအသားလေးတွေရမ်းကောင်းတယ်နော်ကြိုက်တယ်ဆိုဒါလေးမှန်ပေးပါအောင်ရှင်ဒါလေးကနံပါတ်1ပါနံပါတ်1နော်ကြိုက်ရင်မှန်ပေးလို့ရတယ်ရှင်လူမစုံသေးလို့မနော်လေးဗျူဟာလေးမြအောင်ခေါ်ပေးပါအောင်ရှင်မနေ့ကမှာတဲ့အနီတွေရိုက်ရလားတဲ့မမတန်တန်သေးဘယ်ဟာလဲမသိဘူးနော်ဘယ်ဟာလဲမသိဘူးမမှတ်မိဘူးအော်မနေ့ဟာလေးเอ้มะเนี่ยหาเนี่ยโกดอมมาตั้วถုတ်มาหยามเองมะเนี่ยหาเนี่ยมาไปท่าเดตูรู้แล้วโกดอมมาตั้วอยู่อ๋อมาอะล่ะจ้ะมูเนาะเปลี่ยนပြောเลยมั้ยเนาะแกยอดาเลนัมเบอร์นี่นัมเบอร์3เลวุปะไล่มั้ยเนาะอะล่ะพี่เนาะนาวตะမျိုးยောက်เนาะมาซี้เสร็จทีนี่คลี้เนี่ยลิโจ้นี่แหละไม่ซ้วไปไหนอันนี้เลยตะมิลิเนี่ยเลิกออกอกงชะทาพี่บายเอามาตะมิยิง50ยิง50ยောက်มั้ยเนาะยิง50ยောက်มั้ยดีซีลอนเลยอียောက်ไล่อ่ะมั้ยยิง50เลยยောက်มั้ยซีลอนเลยยောက်มั้ยแต่เจ็ดตัวမမကြီးတွေနှိရတယ်နော်ခဏလေးပါနော်ဒီနေ့ကတော်တော်မနဲ့တို့တွေအစ်စ်မပြေဘူးဆိုင်မှာတော်တော်နောက်ကြကုန်တာဒီနေ့ကတုတ်ကရက်ကိုတက်လာတယ်အဲ့လိုဖြစ်သွားတယ်စက်တစ်ကိုပြဒီမှာဒါလေးပြမယ်ဒါလေးနံပါတ်3ဒါလေးယူပြပါအောင်မယူရင်လည်းမနဲ့နောက်တော့ဖြူပြပဲစိတ်တိုင်းကြမှာယူပါနော်နှိရလာတယ်ဖြူဖြူနှိရမယ်မန်းနေမတက်လို့မန်းနေမတက်လို့အသေးနော်စလာပြီစကြတယ်အဝိုင်းကလဲတာလीပြဒါလေးကနံပါတ်3ပါရှင်ဒီအသားအရန်ကောင်းပါတယ်နော်ထူတာမကြိုက်ရင်တော့မယူပါနဲ့ထူတာမကြိုက်ရင်တော့ဒါကထူပါတယ်ပွက်တက်ကောင်းဝင်ပြအောင်ဒီနေ့ကအမတို့သဘောအကုန်ပြမယ်မပူနဲ့အမတို့ကြည့်ကျင်တာတွေအကုန်ပြမှာနော်ဒီနေ့ကဒီနေ့ကအေးရကြီးကြောင့်မနော်ရောင်းပြီးသွားပြီလေနော်အရှင်းလိုက်ဒီမှာရောင်းပြီးသွားပြီဆိုတော့ဒီနေ့လိုက်ကလေးကအမတို့ကြည့်ကျင်တာတွေပဲရွေးပြီးတော့ရောင်းပြီးမယ်ကဲရော့ပြီးရင်အရန်ရန်50လက်တူပွက်တက်ကောင်းအကုန်ပြမယ်နော်မမတို့ရေအစင်းနဲ့နှိယူမယ်တဲ့မင်းခန့်မင်းခန့်ရမယ်နော်မင်းခန့်မင်းခန့်အစင်းနဲ့အော်ပေးပြီးသွားပြီကေတူရောလေကောနာဒါပေးပြီးသွားပြီနော်တွင့်ရဲ့အပြင်သွားတော့မှမဟုတ်လေတွင့်ရဲ့ဘာပြခိုင်းတာမနော်ဘာပြခိုင်းလဲအတက်လေးမတ်မတက်ဘူးပြန်မှတ်ပြီဘာပြခိုင်းတာလဲဒီတော့ဒီမှာဒါလေးကနံပါတ်3ပါရှင်ဇင်းနှုံးလေးက18500နဲ့ပေးထားတယ်နှစ်ထပ်ကလေးတည်းလေးနံပါတ်3အင်းကြီးလေးတစ်ထည့်ဒီဂျိုင်းပြက်ကလေးတစ်ထည့်လေးဝတ်တော့မှအဆင်ပြေတာတော့ပွက်တက်ဘူးဒါလေးကအရန်တန်တဲ့အတက်လေးဘာမှအသေးတို့သိမှာမဟုတ်ဘူးတော့ဒါ18500နဲ့ဝယ်တယ်လို့ဘာမှထင်မှာမဟုတ်အသားအစားကောင်းတာသိလားအသားအစားကောင်းတယ်ဒါလေးကဲကြိုက်ရင်ပြောပြပြီဒါလေးကအကောင်းဆုံးမယ်အသားလေးကနော်ဒီမှာဂျိုင်းပြက်ကလေးဝတ်လို့လည်းရတယ်နော်ဗလင်းအင်ကြီးလေးတွေမပါဘူးလားပါမယ်မမရှိတာတွေရောင်းပေးမယ်အကုန်ထုတ်ရောင်းပေးမယ်မမတို့မပူနဲ့ဒီနေ့ကအေးအေးဆေးဆေးကြည့်ပေးပါနော်တနင်္ဂနွေလိုက်ကလေးကအေးအေးဆေးဆေးကြည့်ပါအမတို့တွေနားရကလေးလေးနော်ကဲဒါလေးလို့ကြည့်နံပါတ်3နော်ကြိုက်ရင်မှတ်ပေးပါရှင်နံပါတ်3ပါအခုမဟုတ်တယ်မဖြစ်ဘူးဒီနေ့စကတ်တွေအများကြီးပါမယ်ဘောင်းမီတွေပါမယ်နော်ကဲရသမီးဒါလေးခဏဖယ်ထားလိုက်တော့ဒီနားမှာကိုမထားနေတော့ကဲအဲ့ဆိုမနဲ့ဒီပြန်ရောင်းဝဲအကျော်ကြီးမင်္ဂလာပါရှင်သမီးလေးအဖြူလေးအရင်ပေးကဲမင်္ဂလာပါရှင်ရင်းဆိုင်50ဒါလေးတွေရောင်းပေးမယ်တောင်း3500ရင်50ချီလီနေသားသမီးလေးအဲ့နှက်ပြားလေးရောနှက်ပြားလေးပေးနော်အလေးလေးအစင်လေးရကြည့်အောင်ချစ်စရာလေးဘုံဆန်ဆန်လေးနော်မမသိမ့်သိမ့်ဦးရပါတယ်နော်ရှေခွဲလေးပါရှင်ရင်ဆိုင်က50ပါလိုချင်တဲ့အသေးလေးက13500ပါရှင်မိုက်တော်တင်ကြီးကျေးဇူးတင်ပါတယ်နော်ကဲပေးတဲ့စုတွေလည်းပြည့်ပါစေရှင်ချစ်ဖို့ကောင်းတဲ့အမတွေကျေးဇူးတင်ပါတယ်ကဲရပါရှင်ဒါလေးကရင်ဆိုင်50ပါရှင်လိုချင်လို့ရှင်ဒါလေးက13500ပါရှင်ချီလီနေသားလေးအေးအေးလေးပေါ့ပေါ့ပပလေးနော်ဒါလေးကြိုက်လို့ရှင်ဒါလေးကနံပါတ်1ပါရှင်နံပါတ်1နဲ့ရမယ်နော်ရင်ဆိုင်က50ဒါလေးဝန်ဝန်တို့နန်းနားလျှော်တို့ဝန်ဝန်တို့ဟိုအသားအတိုင်းပါပဲเนาะအဲ့ဒါလေးဆိုရင်ဈေးနှုန်းလေးက2000နဲ့8000ဖြစ်သွားပါပြီเนาะအဲ့တော့ကြိုက်တယ်ဆိုဒါလေးက13000နဲ့500ပါရှင်6000กว่าပါတယ်ဒါလေးကြိုက်လို့ရှင်မှတ်ပြီးပါဦးเนาะအသားလေးကချီလီနေသားလေးပါအသားတွေအတူတူပဲအေးပြီးတော့ပေါ့ပေါ့ပါပါလေးဘောင်းမီနဲ့ဝင်လဲအစင်ပြေတယ်เนาะအဲ့တော့ဒါလေးကဘာဘောင်းမီလဲဆိုတော့ခဲရောင်နဲ့လှမှတင်တယ်ဒီဘောင်းမှာရှိတဲ့ဘောင်းမီတွေပါလေเนาะဒါလေးနဲ့လိုက်မလားလိုက်လားသမီးဟမ်လိုက်လားဒါဘယ်ဈေးလဲဒီဘောင်းမီဒီဘောင်မီပဲသေးလေမိစုံမမီလားဒီဘောင်မီပဲသေးလေ
29ล่ะสักกะเดี๋ยว29แก้ขนาดนี้มันเอาดาลีวะไปเลยได้เนาะดาลีอ่ะนัมเบอร์1ป่ะสินัมเบอร์1ไม่จ่ายมันน่ะนอกแต่นอกแต่อย่างปะไปเนาะเช็ดจิ้งน่ะเช็ดปะไปตะมี่นับปะลีกูนับปะลีอย่าอย่าตะมี่อะไรนี่ก็เช็ดไปได้ดาลีอ่ะนัมเบอร์1นัมเบอร์1นี่ดิมาฉิดเสียลีလက်လီလာလကားလာလကားမရှိအတစ်ထည်နဲ့တည်းပဲရှိတယ်ဟမ်မရှိဘူးမရှိတာလို့ပုံသွားလို့မှမှာကဲရဒါလေးကနှစ်ဘက်နှစ်ပါရှင်ကျိုးညိုလေးရောင်းလာလားမရှိတော့ဘူးကျိုးညိုလေးလက်ကြံများရှိသေးလားဒီကျိုးကျိုးတခြားညိုလေးကအဖြူရောင်းလို့ဟိုဟာလို့ပဲမတိတိနှစ်ဘက်သုံးပေးထားမယ်နော်မတိတိနှစ်ဘက်သုံးကဟိုဟာလေးလားအပွင့်စင်လေးအပွင့်စင်လေးပေးထားမယ်နော်18000နဲ့ငါရဒါလေးကစီလွန်ပြပေးတယ်အေးဒါမကြိုက်ဘူးလားဟေးဈေးသေးဈေးဦးလာအောင်တော့မလုပ်နဲ့တော့เจ๋อหูล่ะเนาะหลุดจ่ะเนี่ยเนาะดาลิหวัดไปอูดาลิไม่ลาอูล่ะไม่ใจอูล่ะเอ้เด้เอ้ดาเปียไปล่ะแกมาจ่ายดิเปียไปเว้ยเนาะแต่คณะตะบี้ดาลิเฉิกท่าละเฉิกท่าไปแล้วตะบี้อนาคตมาตะคู่เฉิกเปียไปท่าละซีซีอ่ะ3ซีลุนเปียไปเว้ยเนาะอย่าอย่างเล็กดิบาเปียไปมั้ยဒါက BKK စီလုံးအကောင်းစားလေးပွက်တက်လေးတဲ့ပြပေးပါတဲ့ပွက်တက်ကစိုက်ကြီးမရှိဘူးเนาะပွက်တက်ကစိုက်ကြီးပြပေးထားမယ်เนาะမမဒါလေးက3000နဲ့2000 BKK မိတ်ပစ္စည်းအကောင်းစားလေးဒကိုင်းလေးတဲ့ဘာយ៉ាងလဲတဲ့နင်အိုက်အိတ်ကပို့လိုက်ပြီမနွေကအိုက်အိတ်ကဖယ်လိုက်ပြီမနေ့ကရောင်းမှုထုတ်သွားသေးတယ်ပြော့ဒါစိုက်ကြီးကြီးကြီးရမယ်เนาะရင်းစိုက်46 48 50ဝုတ်လို့ရပါမလားမသိဘူးเนาะ46 48ရမယ်ဒီမှာသူကအရှက်ရှေခွဲလေးကျဲသီးလေးနဲ့ဆိုတော့50သမားဆိုရင်အရန်ပွားွားဟုတ်ပါလေဟိုဘယ်လိုပြောမလဲဒီလိုဟာကောင်မဆိုလို့နော်အရန်ကျက်သွားရင်ဟာကောင်မရင်းဆိုင်46ကြီးတော့ကောင်းကောင်းဝတ်လို့ရမယ်နော်ဒါလေးကအဲစီလွန်လေးတပါရှင်မအေးနွယ်နှစ်ယူတဲ့နှက်ပြလေးရမနဝတ်ထားလေးရလေးပြုံးပြောင်းကတင်းနဲ့နှစ်ယူမယ်နှက်ပြလေးရဲ့အဖြူလေးရဲ့အဲ့ဒါလေးနဲ့တော့ဘယ်နှစ်ရပါမယ်နော်အဲ့ဒါလေးအဲ့ဒါပဲပါတယ်ဟုတ်လားတော်တော်ဆိုးဆိုးပဲမပြုံပြုံတင်းနဲ့နှစ်ပေးလိုက်တယ်နော်ပြုံပြုံရပါမယ်ဒါလေးက3000နဲ့မှ2000အယောင်လေးကဒီမှာကြည့်ချောကလက်ယောင်လေးပါမယ်ခဲလေးပါမယ်ဒီမှာခဲလေးပစ္စည်းမရှိဘူးနော်ဒီပစ္စည်းကမရှိဘူးခဲလေးရမယ်